ูบาเบะลุงเงสุรากาโรเต็มไปด้วยซีรีส์บ้างนี่กันตั้งเช็ดดีอะไรรู้สิเล่มวนซาบูไล่หน้าจะมาเลยไล่หน้าเมงารู้เรื่องพี่เตสุรามิวรีบอนอ๋อท้ายที่เราโอ้ลูกยอมเลยเอลูมิวเบะลุงเงเช่นเช่นจ้ารอเลยตู้ใจเนี่ยตู้ใจดีพี่ตัวจ้าราเบะสุรท้ายที่เรางารู้ทุ่งชาวไทยปีย้อนสุบลงไอ้งารู้ไม่เตะบ่รามิวรีพี่เตะพี่ตัดจ้าเลยบ่เนาะจนเราเนี่ยลุงมิวโอ้แต่ยุทธคู่ยาวหนีบีแต่ยุทธคู่ยาวปีรอมากูกูกูเท่งเท่งเนี่ยอะไรจุ๋ยรีพี่เนี่ยอะไรขาจ้ารอกูก็ไอ้ซีรีส์บางนี่จบไปตัวลุไลลุเฉยมาอยู่นี่ป่าวาลุเฉยกูก็ตะตะลงเถิงเถิงลาเรนามเมรีคงติขาริที่ไก่มาสู้ได้ด้วยจังจนเราก็ตําแซนเนี่ยนี่มาอะกางซงบลูลงไหนมาเลยทุจังบลูปะไหนมาเลยสว่าမျိုးจนเราก็เปลี่ยนไปแล้วซึ้งซ่าหาบ่เลยอะห่านี่เนี่ยก็โหบลูบอกเนี่ยกว่าแจ็คคลีชื่อအော်အကြိုင်းတော့မဟုတ်ဘူးပေါ့ဟိုဘယ်လိုပြောမလဲကျွန်တော်တို့လွန်ခဲ့တဲ့9နှစ်8နှစ်ထဲကနေဒီဘူးနွယ်တွေလောက်ထားတဲ့ဘူးနွယ်တွေပေါ့နော်အဲ့ဒီဘူးနွယ်တွေကယနေ့မှာတော့ခေတ်အစားဆုံးဖြစ်နေတယ်ပေါ့လေဒီဘူးနွယ်မှာရွှေရောင်တို့အယောင်ဆုံးရှိတယ်လေငွေရောင်တို့နောက်တော့အသုံးများတာကဒီရိုးစ်ကိုကာလာလေးတွေပေါ့အဲ့ဒါမျိုးလေးတွေပေါ့ကျွန်တော်တို့လောက်ထားပါတယ်ဟိုကိုယ့်ရဲ့ taste နဲ့ကိုပေါ့လေကျွန်တော်ကကြတော့ငကိုရဲကိုကဟိုပြွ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 တွတ်တွတ်ကြီးတွေမကြိုက်တဲ့သူဆိုတော့အဲ့လိုမျိုးပေါ့ဟိုအောက်ခံတာထမင်းပေါ့ထမင်းဥမာpeach color လေးဆိုလဲအဲ့ဒီ peach ရဲ့ color လေးတိုင်းပေါ်အောင်လို့ဟိုဘယ်လိုပြောမလဲအရင်ပြုတ်နေတာမျိုးမဟုတ်ဘဲနဲ့အရင်ကျင်းနေတာလည်းမဟုတ်ဘဲနဲ့သူကနေသူ light pad light thin ပေါ့နော် light pad မဲ့ design လေးတွေနဲ့အဲ့ဒီထိုးချက်ကလေးတွေအဲ့ဒါမျိုးလေးကျွန်တော်စဉ်းစားပြီးတော့ဘယ်လိုပြောမလဲသူများနဲ့မတူအောင်ပေါ့နော်ကျွန်တော်လုပ်ထားတယ်အဲ့ဒါလေးတွေခြားပြဖို့စီစဉ်နေရှိပါတယ်ပေါ့တပုတ်နေလည်းရိုက်ထားတယ် feeling လာတာဆိုတာကလေကိုလုံးချင်တာတစ်ခုကိုယ့်ရဲ့customer ပေါ့เนาะကြိုက်အောင်လို့ကျွန်တော်တို့ကလုပ်ရတာတွေများပါတယ်တပုံရိုက်တာကကြတော့လေကျွန်တော်ကိုယ့်အကြိုက်ကိုယ်ကိုလုပ်တယ်ပေါ့လေဒါပေမဲ့အခုနောက်ပိုင်းမှာကြတော့ဘယ်လိုလဲဆိုတော့တံပိုးအဖြစ်နေရတဖြည်းဖြည်းနဲ့ညားလာကြတဲ့အခါကြတော့တပုံရိုက်တယ်ဆိုတာကိုယ့်အကြိုက်နဲ့ကိုယ်လုပ်တဲ့အခါမှာကြတော့အရင်နေ့ကြီးအများကြီးဝင်ပါဆိုတဲ့အတွက်ကြောင့်လူတကာကြိုက်မဲ့အကြောင်းလေးတွေကိုလွှဲချပြီးကျွန်တော်လုပ်ထားတယ်ဥပမာဟိုဗမာလူပြောမဲ့ဆိုသခွားရောင်နုနုလေးတွေကိုပန်းရောင်နုနုလေးတွေနောက်တော့မှ cherry ရောင်လေးတွေအဲ့ဒါမျိုးပေါ့နော်ပန်းငပီလေးတွေအဲ့ဒါမျိုးလေးကျွန်တော်သွားထားတယ်စက်တယ်ဆိုတာကကျွန်တော်တို့ဟိုပိတ်စတွေကိုစက်တာမျိုးရှိသလိုအယောင်လေးတွေစက်တာလည်းရှိပါတယ်အဲ့လိုမျိုးပေါ့ဟိုနောက်ပိုင်းမှာကြတော့ကျွန်တော်တို့ကခုနပြောသလိုပေါ့ဒီဘူးနွယ်တွေကိုပဲအများကြီးတွေထိုးပြီးတော့မှပတ်စံများများတောင်းလို့ရတဲ့ခေတ်ဖြစ်လာတဲ့အခါကျတော့ရွှေရောင်တစ်မျိုးတည်းကိုပဲစက်ကြတာရှိမယ်ကျွန်တော်အဲ့ရွှေရောင်လေးတွေကိုမှအဲဘယ်လိုပြောမလဲဘူးနွယ်ပဲပေါ့နော်အဲ့ဒီဘူးနွယ်ပဲရွှေရောင်လေးတွေမှာမှာ rose gold color လေးတွေပြီးသွားတော့မှအတူတူထဲမှာနည်းနည်းပေါ်အောင်လို့ဆိုလို့ရှိရင်စိမ့်နေကြောက်တင်နေတူတူဥပမာစိမ့်ဟိုဆိုလို့ရှိရင်လည်းစိမ့်ဆိုတာအဖြူပေါ့နော်အဖြူဆိုတော့အဲဘယ်လိုပြောမလဲငွေရောင်ဘူးနွယ်လေးပတ်ပြီးတော့လှူထားတာမျိုးလေးရှိတယ်ပေါ့အခုကတော့အရောင်ငိမ့်တာတွေပဲကျွန်တော်အသုံးများပါတယ်ဒီတန်းအပ်ထဲကြတော့ကျွန်တော်ရဲ့ customer အကြိုက်ပဲလိုရတာပေါ့သူတို့ဓာတ်ပုံလေးတွေ reference လိုလာတာမျိုးရှိတယ်လို့မျိုးကျွန်တော်အကြိုက်ပေါ့နော်ကိုပြည့်စုံဘယ်လိုလုပ်ပေးနိုင်မလဲဥပ္ပိဘယ်လိုလုပ်ပေးမလဲဆိုတာမျိုးလေးတွေလည်းရှိတယ်အဲ့တော့နှစ်ဦးနှစ်ဖက်ကိုညှိပြီးတော့ပဲကျွန်တော်တို့ကလိုရတာပါပဲအဲ့ဒီဟိုဘယ်လိုပြောမလဲကိုတိုင်အကြိုက်ပေါ့နော်ကိုကြိုက်တာကြီးပဲသူတို့ကိုသွားပြီးဆင်လို့မရတယ်လို့မျိုးသူတို့ကြိုက်တာကြီးပဲသိတယ်မလားကိုကလည်းမလုပ်ချင်ဘူးပေါ့လေနှစ်ဦးနှစ်ဖက်ဒီလိုပဲညှိပြီးတော့လိုရတာပါပဲဒါအခုမှမဟုတ်ပါဘူးဟိုအရင်ကျွန်တော်ဒီအလုပ်ကိုစလုပ်ခဲ့ရပေါ့နော်ချိတ်မာကလည်းအဲ့လိုပဲပေါ့အရင်တော့ဆိုလို့ရှိရင်ချိတ်ထမင်တထဲမှာသူတို့ဆက်သမျှရောင်စုံကာလာတွေရှိတယ်လေအဲ့ဒီရောင်စုံကာလာတွေအပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ကသူ့အရာပေါ်မှာသူမပြောက်ပြက်အောင်လို့ကျွန်တော်တို့ထိုးရတာမျိုးတွေရှိခဲ့တယ်အခုနောက်ပိုင်းမှာကျတော့ခုနကကျွန်တော်ပြောသွားသလိုပဲထမင်အရာပေါ်မှာအရာတွေအများကြီးစုံနေတာကိုအဲမင်္ဂလာပွဲဝင်မဲ့သူတွေပေါ့နော်တိတ်မကြိုက်ကြဘူးပေါ့အဲ့လိုမျိုးဟိုပွဲကိုသွားတယ်ဆိုရင်တော့တမျိုးပေါ့ကိုယ့်ရဲ့ပွဲဆိုလို့ရှိရင်အဲ့လိုမျိုးပေါ့အရာတွေတအားကြီး contrast ဖြစ်နေတဲ့ color ကြီးတွေကိုကျွန်တော်ကိုယ်တိုင်းကလည်းမကြိုက်တော့ဥပမာချိတ်လို့ပြောမလဲအဲသွားအပ်တယ်ပေါ့ချိတ်ဆိုင်နေမှာရကန်းစင်မှာသွားအပ်တယ်ဆိုလို့ရှိရင်လည်းကျွန်တော်ကဒီလိုလေးအကြံနေပေးတာပေါ့ဟဲ့အရာတွေမစုံနဲ့အရာစုံလို့ရှိရင်ကိုယ်ကမကြိုက်တဲ့အခါကြတာရယ်ပြီးတော့သူ့ရဲ့ trend မှာကိုယ်ကလည်းအဲအရာကြီးတွေစုံနေတာကြီးကိုတို့သမီးတွေကရွေးချယ်ဦးစားပေးခဲ့ခင်မဟုတ်ဘူးဆိုတဲ့အခါကျတော့ကျွန်တော်တို့တယောက်နှစ်ယောက်လေးပဲကျွန်တော်တို့သုံးပေးဖြစ်တယ်အတူပုံမှာမှကျွန်တော်တို့အဲဒီသုံးထားတဲ့အချစ်အခန့်အယောင်ပေါ့အဲ့ဒီအပေါ်မှာမှချိတ်အယောင်ပေါ်မှာမှသူနဲ့လိုက်ဖက်နေတယ်ခရစ်စတယ်လေးတွေဘီဒင်းလေးတွေလိုက်ပြီးတော့လုပ်ပေးရတာရှိပါတယ်နောက်တိုင်းဝတ်စုံကတော့ခေါင်းဝင်ပေါ့လေခေါင်းဝင်ကတော့ကျွန်တော်ကပိုင်ပါတယ်အဲ့လိုမျိုးပေါ့တို့သမီးလေးတွေပေါ့လေအဲဘယ်လိုပြောမလဲဟိုတိတ်ပြီးတော့ဟိုလေဟိုအရင်ကြီးဘယ်လိုပြောမလဲအချွတ်နေတက်တယ်မဟုတ်ဘူးပေါ့လေအဲ့ဒါမျိုးပေါ့သူတို့သမီးတကယ်ပွဲဝင်တဲ့
အလီဂန်ဖြစ်တဲ့ခါဝင်လေးတွေဆိုကျွန်တော်ကြိုက်ပါတယ်လုပ်ပေးဖြစ်တယ်သူကမျိုးစုံပေါ့ဇာလေးတွေဆိုလို့ရှင်လေသူ့ဇာလေးပေါ်မှာမှမူတည်ပြီးတော့ဖီတင်လေးတွေလိုက်ပေးရတာရှိသလိုမျိုးသူကသူ sequence တွေကြောက်တွေစိမ့်တွေပလဲတွေပါပြီးသားဇာတွေလည်းရှိတာပဲလीเนาะဆိုတော့အဲ့ဒါလေးတွေပူအောင်မူတည်ပြီးကျွန်တော်လုပ်ပေးရတော့တိတ်ပြီးတော့ကရိကထတော့မများဘူးပေါ့ခါဝင်ရတကယ်တော့လူတိုင်းကထင်တာကမြန်မာဝိဆုံကဟိုရိုးရိုးရှင်းရှင်းပဲပြီးသွားမယ်ခါဝင်နေဆိုလို့ရှင်ပို့ပြီးခရခက်စစ်တွေလိုရတယ်လို့ထင်ကြပါမယ်ကျွန်တော်တို့တော့ကကြတော့အဲမြန်မာဝိဆုံထမသိန်းပေါ့လေကျွန်တော်အနေနဲ့ထမသိန်းကတော့ပို့ပြီးတော့အဲဘယ်လိုပြောမလဲဟိုလေပို့ပြီးတော့ဂရုစိုက်ပေးရတယ်ဘာလို့ဆိုကိုယ့်ရဲ့လုံချက်တွေကအရင်ချွတ်ချော်တင်မမှုတွေဖြစ်သွားမယ်တမန်စင်ကိုပြတ်သွားမယ်ဆိုလို့ကျွန်တော်ကမကြိုက်ဘူးအဲ့ဒါကြောင့်ဒီစီးလေးဖောင်တွေရနေပြီးတော့ကျွန်တော်ကဘယ်လိုထူးခြားအောင်လုပ်ရမလဲဆိုတာမျိုးလေးပို့အောင်မူတည်ပြီးတော့လုပ်ရတာဆိုတော့ကျွန်တော်တို့ကတော့နည်းနည်းလေးလို့ပြောမလဲစဉ်းစားပြီးတော့တွေးတောပြီးတော့မှအချိန်ယူပြီးပို့လုပ်ရတာပေါ့အမစင်ဆိုတာကဒီရှေးစင်ဆက်ပေါ့ဒီလိုမျိုးထိမ့်သိမ့်လာခဲ့တဲ့ဟာတွေဒီဝစ်စုံတစ်ခုပေါ်မှာဥပမာဘလိုမျိုးလဲပေါ့နော်ဘလိုမျိုးလဲဘယ်အရာတွေကိုထိမ့်သိမ့်ရမလဲဥပမာဟိုရင်ခံလားရင်စင်းလားထမသိမ့်ရည်တီအနာလားပြီးသွားရင်သူ့ရဲ့ကတ်တင်လားသူ့ရဲ့အချိုးချမနာမှုလားပေါ့နော်အဲ့ဒါမျိုးရယ်ပြီးသွားတော့သူ့ပေါ်မှာတစားစင်မဲ့ပစ္စည်းတွေပေါ့ဥပမာပခုံးမှာတက်မဲ့အတောင်လက်တွေမျိုးတွေလက်မှာတက်မဲ့တွေလက်ဖြံမှာတက်မဲ့လက်မောင်းကြီးမှာဒီပခုံးမှာတွေပေါ့နော်အဲ့လိုမျိုးတွေဆိုတော့ဒီဟာတွေကသူ့စီသူ့ကန်တဲ့သူတွေရှိပြီးသားလေဒါတွေကလေးလာနေတဲ့သူတွေကတော့သိပါတယ်ဟိုအပြင်လူအနေနဲ့တော့သိချင်မှသိမယ်ပေါ့နော်အဲ့ဒါမျိုးလေးတွေဆိုတော့ဒီလိုမျိုးသရိုးသမီးတစ်ယောက်ကိုကြည့်လိုက်လို့ရှင်ကြက်တည်လေးရှိနေမယ်အသွင်ကိုစောင်းမယ်စွဲမဲ့ဖွယ်ဖြစ်မဲ့အသွင်ကိုစောင်းမယ်ပြီးတော့တန်ဖိုးပေါ့တန်ဖိုးရှိမဲ့အသွင်ကိုစောင်းမဲ့ဟာမျိုးတွေအကုန်လုံးသူ့ဘာသူလေစီကံလေးရှိတာပေါ့လေဥပမာကားကနေပြီးတော့ဘယ်လိုပြောမလဲကရနိုပေါ့အနုကြရတာလေဘယ်လိုလဲအဲ့ဒါမျိုးလေးတွေပေါ့လေရှိကြတာပေါ့သူတို့ပြောမလဲသူရဲ့တတ်မှတ်ချက်ကလေးနဲ့သူမာမကိုကဘလို့လေထူချောင်းအောင်လုပ်နိုင်မလဲဆိုတာပေါ့အဲ့ဒါကြီးကိုတတ်မှတ်စင်ဆိုတာအဲ့ဒါပေါ့အခြေခံနေပေါ့နော်အခြေခံအကြောင်းတရားမူကြတယ်မူတွေပေါ့ format ပေါ့လေနော်အဲ့ဒါမျိုးမှာမှကိုကဘလို့မျိုးကိုထပ်ပြီးတော့အဲထူချောင်းအောင်လေလုပ်နိုင်မလဲရင်ကျေးတဲ့ဘက်ကိုသွားမယ်ပေါ့နော်အဲ့ဒါမျိုးလေးရှိတယ်ဘာလို့ဆိုတော့ကျွန်တော်တို့ထမ်းမသိမ်းမှာအရင်ကတည်းကလေပြောပါတယ်ဒီထမ်းမသိမ်းကသရိုးသမီးဝိတ္တမျိုးရှိတယ်လို့မျိုးအဲအကအញ្ញိမ်မင်းသမီးတွေဝတ္တာရှိမယ်ပြီးတော့နဂရောဝတ္တာမျိုးတွေရှိတယ်ပေါ့အဲ့ဒါမျိုးတွေမှာမှသူ့တတ်မှတ်ချက်နဲ့သူရှိတယ်ပေါ့ဥပမာနဂရောကတဲ့ဝိစုံမျိုးထမသိမ်းမယ်ပေါ့နော်ဒီထမသိမ်းမှာကျွန်တော်တို့သရိုးသမီးတယောက်လိုပဲသွားပြီးလုပ်မယ်ဆိုလို့ရှင်ဒါသူ့ရဲ့အသွင်ထူးခြားချက်ကမရှိဘူးပေါ့လေနဂရောမှာနဂရောလိုမျိုးဂျိုင်းရိုင်းလေးပေါ့အမြင်ဂျိုင်းရိုင်းပေါ့နော်ဂျိုင်းနဲ့ဆိုတာဟိုမရှိဂျိုင်းနာကိုပြောတာမဟုတ်ဘူးအမြင်ဂျိုင်းရိုင်းလေးနဲ့အဲ့လိုမျိုးပေါ့ထူးထူးခြားခြားနဲ့အဲ့လိုမျိုးတွေလုပ်လို့ရတယ်စမ်းလို့ရတာပေါ့နော်ဒါပေမဲ့လည်းသူ့တတ်မှတ်စင်နဲ့သူကရှိပြီးသားတွေရှိတာပေါ့နော်ဆိုတော့ဒီဟာလေးတွေကိုကျွန်တော်တို့ကထိန်းသိမ်းတာပေါ့လေ